Anyweb Channel ရဲ့ Girl Talk Series ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စွန်မြတ်ကစနိုက်ကြော်တွေပေါ်များနေတဲ့ခကြီးရဲ့မှာစနိုက်ကြော်တွေရမ်းနေပြီးတော့ဘယ်လိုမျိုးရှောင်မလဲဆိုတော့ပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့စနိုက်ကြော်တွေရမ်းနေပြီးတော့ဆောက်ရှက်ခံရပြီဆိုလို့ရှိရင်တော့တင်ဒီဗီဒီယိုလေးစက်ကြည့်လိုက်ပါcomment ni reply တာလုံးဝရှောင်ပါ snipe တော်တော်များ social media ကိုအသုံးပြုတတ်ကြပါတယ်ဘာလို့လဲဆိုတော့သူများရေးသားကြီးကိုအလုံးထည့်လိုက်ပြီးတော့သွားပြီးတော့ကြောင်တော့မနိုင်ရဲကြဘူးလေဟုတ်တယ်မလားအဲ့တော့ဒီမျိုးနှစ်ယောက်ထဲပဲသိနိုင်မဲ့အဲ့လို social media တွေ message တွေဖုန်းတွေအဲ့ဒါမျိုးတွေသူကဥတည်ပြီးတော့ထုတ်တတ်ကြပါတယ်အဲ့တော့နှစ်ကိုကြားပဲသိနိုင်မဲ့ message ပို့တာတွေ Viber နေပြီးတော့ပို့တာတွေတို့ဖုန်းခေါ်တာတွေအဲ့လိုမျိုးလောက်တတ်ကြပါတယ်အဲ့တော့တင့်နေနဲ့တင့်ကိုတာမန်မဟုတ်တဲ့အကြောင်းလေးလာပြောရမျိုးတွေနော်ရေးလာမြောင်းပေးလာလောက်တာမျိုးတွေပြောနေပြီဆိုလို့ရှိရင်တော့အဲ့ဒီ conversation လုံးဝ end လုပ်လိုက်ပါလို့ပြောချင်ပါတယ်လုံးဝ reply လုံးဝလုံးဝမလုပ်ပါနဲ့နော်အဲ့လိုမျိုး messenger မှာသွားပြီးတော့ reply မလုပ်တော့ပေမဲ့လည်း Facebook မှာတော့လူတွေကအများကြီးမြင်နေရမလို့အားနာလို့ပါဆိုပြီးတော့အဲ့ comment တွေသွားပြီးတော့ reply လုပ်တာနေလည်းလုံးဝမလုပ်ပါနဲ့ပြောချင်ပါတယ်နော်အဲ့လို့လဲဆိုသူများကကိုယ့်ကိုကြောင်တော့လာနိုင်ချင်တာလာပြီးတော့ခိုးချင်နိုင်ချင်တာဒါသွားပြီးတော့အားနာကြလုံးဝမလိုပါဘူး sniper တွေကိုအားနာကြလုံးဝမလိုပါဘူးအဲ့လိုမျိုးကိုယ့်ဘက်ကအားနာပြီးတော့နော် comment တွေပါပြီး reply တွေသွားလို့မရဆိုသူဘက်ကအိုးသူငါ့ကိုနည်းနည်းတော့အယုံတော့စိုက်သေးရပဲဆိုပြီးတော့ပို့ပြီးရောင်းတက်လာနိုင်ပါတယ်အဲ့ကြောင့်မလို့သူနဲ့ပတ်သက်တဲ့ comment တွေ reply တွေ message တွေအလုံးလုံးဝလုံးဝ reply မလုပ်ဘူးပြောချင်ပါတယ်နံပါတ်1ညင်းပါဒီချက်ကိုကြတော့ဒီ snipe ကြော်ရဲ့လူတွေနဲ့ဒီတိုင်းတွေ့ပြီးတော့ပြောဆိုဆက်ဆံနေရတဲ့လူမျိုးတွေအသုံးပြုနိုင်ပါတယ်အဲ့ဘာလို့ရမှာလဲဆိုတော့ तू ဘာစကားပဲလာပြောပြောလုံးဝညင်းပါလုံးဝစန့်ကျင်ဘက်ကိုပဲပြောပါဒါလေးဒါလေးပါရတယ်ဆိုရင်အဲမလာပါဘူးဟောဒါကမကြိုက်ဘူးဆိုတော့အကြိုက်တယ်ကြိုက်တယ်လုံးဝတော့စန့်ကျင်မဲ့တော့ဘူးကလန့်တော့အဲ့လိုတုတ်ပြပါငင်းပြပါတော့ဟောဘာလို့မဆိုကိုပြောသမျှစကားကိုလိုက်ပြီးတော့ဘူးကလန့်တုတ်ပြီးငင်းလို့ရှင်ကြွားလိုက်ပြီးတော့စကားပြောနေပါလေဟုတ်တယ်ဆက်ပြီးတော့အဲ့ကြောင့်မလို့ကိုကသူပြောသမျှလိုက်ပြီးတော့အဲ့လိုဘူးကလန့်လိုက်ငင်းမဲ့စန့်ကျင်ဘက်တွေလုံးနေမဲ့ဆိုရင်ဒါတင့်ကိုနည်းနည်းစိတ်ညစ်ပြီးတော့သူတို့ထွက်ပြေးသွားတာသိကြပါတယ်အဲ့ကြောင့်မလို့ဒီချက်လေးလိုက်ပြီးတော့တုတ်ပြပါနံပါတ်3ကိုချစ်သူကိုပွင့်ပွင့်နည်းနည်းပြောထားပါဒါကတော့ relationship နဲ့နည်းနည်းသက်ဆိုင်သွားနေပေါ့နော်ကိုလာပြီးတော့စနိုက်ကြော်မဲ့လူရဲ့အကြောင်း तू လာပြောတဲ့အကြောင်းနေကိုယ့်ရဲ့ချစ်သူလုံးဝတစ်ခုမှမချမ်းမနဲ့အမှန်တိုင်းပြောပြပါပုံမှန်လည်းလေကိုကအဲ့လိုမျိုးမဟုတ်ပဲနဲ့ရောသူ့ကိုအားနာလို့ဆိုပြီးတော့အဲ့လိုကိုယ့်အကူကြိတ်ပြီးတော့တယောက်တည်းဖြည့်ရှင်းနေရမျိုးတွေလုံးဝမလုပ်ပါနဲ့ဘာလို့ဆိုတော့နောက်ပြန်တိရတာတို့ကြားရတို့ဖြစ်တဲ့ခါကြရလို့ရှင်ကိုယ့်ရဲ့ချစ်သူကလုံးဝနားလည်မှုလွဲသွားနိုင်ပါတယ်အထင်လွဲပြီးတော့ခါကြီးပစ်သွားရပါတယ်တော့ဖြစ်နိုင်ပါတယ်အဲ့ကြောင့်မလို့လူမျိုးဖြစ်လာပြီဆိုလို့ရှင်လူမျိုးစနိုက်ကြော်လာပြီဆိုလို့ရှင်ဒါကိုယ့်ရဲ့ချစ်သူတိုင်းအမှန်တိုင်းပုံမှန်နေနေပဲပြောပြလိုက်ပါအမှတုံဆိုင်နေကြမလို့ပါဘူးနံပါတ်4ဒါရိုက်ဖြေရှင်းပါဒါကတော့အပေါ်ကအချက်တရားလုံးလုံးကြည့်ပြီးသွားအောင်မာဒီစနိုက်ကြွားကိုနာမှာတဝဲလေလေလုံနေသေးရဲ့ဆိုလို့ရှင်တော့ဒီချက်ကိုလုံးဝထုတ်သုံးရပါတော့မယ်ဒါပါလဲဆိုတော့သူ့ဒါရိုက်သွားပြီးတော့ဖြေရှင်းမျိုးပြောရမှာပါသူတို့ကိုကိုယ်တိုင်သွားတွေ့ပြီးတော့အာကျွန်တော်ကကျမကတော့ဒီလိုမျိုးကြီးလောက်တာမကြိုက်ပါဘူးကျွန်တော်ကျမကရည်သားရှိပါတယ်အာအဲ့လိုလောက်ပါနဲ့မကြိုက်ပါဘူးပေါ့အဲ့လိုမျိုးပုံမှန်နေအေးသေးသေးလေးတော့ဖြေရှင်းဖို့လိုတာပေါ့နော်သွားပြီးတော့လည်းအနေဘာဖြစ်ညာဖြစ်တယ်အရန်ဒီမာလေးလည်းဖြစ်ဖို့တော့မလိုဘူးတော့အဲဒါပေမဲ့ဖြည်းဖြည်းအေးဆေးလေးနဲ့တီတီငင်းနဲ့သွားရကျွန်တော်မကြိုက်ပါဘူးလို့မလုပ်ပါနဲ့ကျွန်တော်ရည်သားရှိပါတယ်ခင်ဗျာတားကအဲ့လိုအေးဆေးလေးဖြည့်ရှင်းလိုက်ပါလို့မျိုးပြောလိုက်ပြီလို့ရှိရင်သူတို့ဘက်ကလည်းရှက်သွားမှာပဲလေအဲ့လိုကြီးလိုကြီးလာပြောရဟုတ်တယ်မလားအဲ့ဒါဆိုဒါပြီးဝိုင်လေးပြီးဝိုင်ကိစ္စပြီးဝိုင်သူကကိုယ်လာပြီးတော့နောက်ထပ်တစ်ခါလိုက်ပြီးတော့ချင်းကပ်ပြီးတော့အဲ့လိုလိုက်ပြီးတော့လုံနေမှာနှောက်ရက်နေမှာလည်းမဟုတ်တော့အားကြောင့်မလို့ကေအပေါ်ကအချက်တွေအားလုံးသုံးပြီးတော့မှသုံးမှုဝင်ဆိုလို့ရှိရင်တော့ဒီချက်လေးကိုထုတ်သုံးပါလို့ပြောချင်ပါတယ်။ဒီဘက်မှာတော့စနက်ကစနိုက်ကြော်ရေရန်ကနေဘယ်လိုမျိုးရှောင်မလဲဆိုတဲ့ချက်လေးကိုပြသပေးသွားတာဖြစ်ပါတယ်။အဲ့တော့သင်စနိုက်ကြော်ခံနေရပြီဆိုလို့ရှိရင်ဒီချက်လေးတွေကိုသုံးပြုကြည့်ပြီးတော့ဖြည့်ရှင်းလိုက်ပါလို့ပြောချင်ပါတယ်။အဲ့တော့နောက်တစ်ပတ်မှာတော့ဘယ်လိုမျိုးအကူအညီထောက်ပံ့ဖြစ်မဲ့အကြောင်းအရာတွေနဲ့ပြန်လာမယ်ဆိုတာသိကြလို့ရှိရင် Anyweb Channel ကို Subscribe လုပ်ထားပေးပါ။အားလုံးလောင်းနေပဲနှုတ်ဆက်လိုက်ပါတယ်။